le ke internet line le kaung bi ba along me mingla ba lo unai san line eng le ma no concept ba re when la yin unai ngo gu di live le go like and share le lo bi ba alo atan ja la ma ti bu Mary Lai hello ne lu le taya jaw wa yin ne pyo pya ba me live le ma pyo chin da le yin ni sa pyo pya ba me April Sway mingla ba Snow mingla ba Auga tan tissa phal lo mya ko tura zo mingla ba khamya like and share lo pi ba share le paw lo pi ba o mo ye mingla ba nyi le Sun ye mingla ba Kin Sui Lai mingla ba Cho myu wa trin cho khin ka ta pya ba sai chama ji ko yi chana ni pye so ma ji unaiညီလေးလည်းထပ်တူရရှိပါစေညီလေးလည်းစိတ်ကြပါစေကိုယ်ချမ်းသာပြည့်စုံပါစေလွတ်တာရပါစေနော်ကကြည်သုံးပါးကိုထာဝရတော်နေနိုင်ပါစေနုနုခင်ဟုတ်တယ်လိုက်မကောင်းကိုခန့်ရင်မင်္ဂလာပါအားလုံးလိုင်းအကြီးကြီးလေးမြင်ရလားမသိဘူးဒီစံမင်းခိုင်နဲ့မင်္ဂလာပါညီလေးအပေါင်းညီမလေးအခုဒီနေ့ဦးနိုင်စားပြမှာဗမာမာလေးရှီက ready made ရတဲ့အစားအစာတွေစားပြမှာနော်စားပြမှာဖြစ်ပါတယ်เนาะအဲဗမာမာလေးကထုတ်တယ် ready made အစားအစာတွေကတော့အားလုံးတော်တော်များများသိပြီးသားဖြစ်တယ်ဒါပေမဲ့သူကဦးနိုင်တို့ဒီပေါ့နော်ဟောပေါ့သတင်းကြိုအခါသမယမှာပဲဖြစ်ဖြစ်ဒီဇိုင်းမှာပဲဖြစ်ဖြစ်เนาะဒီပြည့်အခြေအနေမှာပဲဖြစ်ကိုယ့်ရဲ့ချစ်ရတော်သူခေရတော်သူလေးစားရတော်သူများကိုเนาะဒီမြန်မာပြည်မှာထုတ်လုပ်တဲ့ဒါမိတ်တွေမြန်မာပေါ့เนาะဒီအကျော်လောအထူထောင်လေးတွေနဲ့နောက်ကာရဝပြုတ်တော့ကြော့ကျင်တယ်ဆိုလို့ရှိရင်ဗမာမာလေးမှာအခုလို packaging တောင်းကောင်းလေးနဲ့တန်တန်ရှင်းရှင်းလေးနဲ့နော်မြစ်တာစေနာအပြည့်အဝနဲ့နော်ချက်ထားတဲ့ပြုတ်ကြော်လော်ထားတဲ့ ready made ဟင်းလေးရနေပါပြီလို့ကြောကေခိုင်မင်္ဂလာပါဒေါခင်ဝင်းကြီးမင်္ဂလာပါအဲ့ဒါလေးဦးနိုင်ပြီးလို့ရှိရင်ဒါလေးဦးနိုင်မဲဖောက်ပေးကြပါမယ်သူရှိမှရမယ်အမျိုးစားလေးအမျိုးမျိုးလည်းဦးနိုင်မိတ်ဆက်ပေးကြပါမယ်နော်အဲ့တော့ဒါလေးဆိုရင်ဒါစိတ်မွကြော်ဖြစ်ပါတယ်နော်ဒါစိတ်မွကြော်နော်အဲ့တော့ဦးနိုင်တို့တကယ်တည်းဒါမျိုးဘူးလေးတွေကိုဝယ်ခြင်းတဲ့လူကလည်းချင်းတောင်းနဲ့ပဲလှုပ်လို့တောင်းအောင်သေးနဲ့ပဲလှုပ်လို့ကိုသုံးမဲ့ပမာဏအမောင်းပေါ့လေငွေ1000ဝယ်သုံးမလား2000သုံးမလား2000ဝယ်သုံးတော့တဲ့တော့သုံးလို့ရတယ်အဲ့မှာမှဒီကိုခရောမဲ့သူဒီခြေလေးချောင်းမစားရလူဖြစ်မယ်နော်တချို့ကလည်းခြေလေးချောင်းစားတယ်ဒါပေမဲ့ဝတ်သားမဲသားမစားရလူဖြစ်မယ်နော်နောက်ချက်သားပဲစားရလူရှိမယ်အဲ့လိုမျိုးလူတွေကိုရွေးချယ်ပြီးတော့ခရောလို့ရအောင်ဆိုပြီးတော့မှနိုင်တို့ဒီမှာအစီအစဉ်လေးတွေလည်းဗမာလေးမှာရှိပါနော်အဲ့တော့သူရှိမှရမယ်အမျိုးစားတွေထဲမှာအခုလက်ရှိနေတဲ့မျိုးစားလေးတွေနိုင်မိတ်ဆက်ပေးကြပါတယ်ဒါကတော့စိတ်မွကြော်เนาะဒါစိတ်မွကြော်ဖြစ်ပါတယ်ဒါဗမာလေးကထွက်လို့တဲ့စိတ်မွကြော်ဒါ9000ကျပ်ဖြစ်ပါတယ်เนาะပြီးလို့ရှိရင်ဒါကအမဲမွကြော်เนาะအမဲမွကြော်လဲ9000ကျပ်ဖြစ်ပါတယ်အဲ့တော့စိတ်တွေအမဲတွေကကိုကဝယ်လိုက်တယ်ဆိုပေမဲ့လေချက်တဲ့ပြုတ်တဲ့နေရာမှာတော့နိုင်တို့တစ်ခါတည်းသူကဟိုရောဒီရောနေမှာကိုစိတ်ထဲမှာတွဲပြီးမပူပါနဲ့เนาะဘာလို့ဆိုတော့သူကဟိုမှာဇွန်တက်ခွတ်တက်ဇွန်ကြီးပဲအချောင်း300ကျော်ရှိပါတယ်သူချက်တဲ့ဟင်းချက်တဲ့နေရာမှာဒီအိုဒီဇွန်ဒီပကံเนาะဒီမြည်တဲ့တစ်စက်ခံပြီးမြည်တဲ့ဇွန်အစားပေါ့เนาะသူကတက်သူ့ဟာနဲ့သူထားခြင်းဖြစ်ပါတယ်အဲ့တော့အဲ့တက်လည်းစိတ်မပူပါနဲ့เนาะနောက်ပြီးတော့မှဒါလေးဆိုလို့ရှိရင်လည်းတော့ငနေလူကြောက်ကျော်4000ကျပ်ဖြစ်ပါတယ်ဒါငနေလူကြောက်ကျော်เนาะရှိမယ်မိတ်ဆက်ပေးမယ်เนาะရှိတာလေးနဲ့ပြီးရင်ငချင်းကြောက်ကျွတ်ကျော်เนาะငချင်း6ကျွတ်ကျော်ပြီးတော့ကြက်ဥကြောင့်ကြော်ဆက်နော်ကြက်ဥကြော်အဆက်နော်ကြက်ဥကြော်နော်ပြီးဒီဘက်မှာဒါလည်းကြက်ဥကြော်ပဲနော်ဒါအမေဒူရာလေးမပြောတော့ဒါကချမောင်နဲ့မြင့်ကြော်နော်ချမောင်နဲ့မြင့်ကြော်ဒါဒီဘူးကို3500နဲ့သူတို့ရောင်းချပေးပါတယ်နော်ပြီးတော့ငကြီးကြောက်ကျွတ်ကျော်ကဒါ6000ကျပ်ဖြစ်ပါတယ်ငကြီးကြောက်ကျွတ်ကျော်နော်ပြီးလို့ရှိရင်
jet ye go jo no jet ye go jo low as ma bare jet ye go joဖြစ်ပါတယ်เนาะကြာချီလဲထားလို့ရတယ်ဒီကောင်ကတော့သူတို့၄တောင်ကျန်တဲ့ပြန်ပြီးဝေးပါတယ်ပဇွန်เจ้าငံပြာရီစီတက်เนาะပဇွန်เจ้าငံပြာရီစီတက်က3500ကျပ်ဖြစ်ပါတယ်เนาะပဇွန်เจ้าငံပြာရီစီတက်က3500ကျပ်ဖြစ်ပါတယ်နောက်ပြီးတော့ငနီတူဆိုမိတ်ဆက်တွေပါလားเนาะငနီတူဆိုမိတ်ဆက်ပေးရပါတယ်เนาะဒါ4000ကျပ်ဖြစ်ပါတယ်ပြီးရင်ဒီကောင်ကဘာမလေးရဲ့เนาะ special ငပိတောင်2000ကျပ်ဖြစ်ပါတယ်ဒါဘာမလေးရဲ့တီမီကွီပေါ့เนาะအဆက်ပြမဘာမလေးရဲ့လက်ဖက်အစိတ်เนาะလက်ဖက်အစိတ်ထောင်း3500ကျပ်ဖြစ်ပါတယ်လက်ဖက်အစိတ်ထောင်းเนาะ3500ကျပ်ပြီးရင်ဒီဘက်ကလက်ဖက်ချင်ဆက်ထောင်းသူလည်း3500ကျပ်เนาะလက်ဖက်ချင်ဆက်ထောင်း3500ကျပ်ပြီးတာကမကြီးမဲ့ငပိကျော်เนาะမကြီးမဲ့ငပိကျော်เนาะဒီကောင်က3500ကျပ်ဖြစ်ပါတယ်အဲ့တော့ like and share လေးလုပ်ပေးတာဥနိုင်ဒါလေးကို like and share လေးလုပ်ပေးထားမယ်ဆိုလို့ရှိရင်မဲဖောက်တဲ့အခါမှာเนาะအဲ share လေးပေါ်တဲ့လူဥနိုင်ကြည့်ပြီးတော့မဲဖောက်ပေးမှာဖြစ်ပါတယ်เนาะပြီးလို့ရှိရင်ဒီမှာကပါရှိသေးလဲငရုတ်သီးဒါ organic เนาะသူကိုယ်တိုင်ထောင်းတဲ့ငရုတ်သီးအချမ်းမုတ်ရှိမယ်เนาะငရုတ်သီးအချမ်းမုတ်เนาะဒါကျော်နဲ့တွေပိုင်းလုပ်တဲ့အချမ်းမုတ်က1500ကျပ်ပြီးလို့ရှိရင်ပဲမုတ်เนาะပဲမုတ်စစ်စစ် organic ပဲမုတ်ချက်စစ်စစ်က1000ကျပ်เนาะဒီကောင်ကအဲ့ဒါကအိမ်မှာနန်းကြီးသုတ်တို့เนาะခိုရာမုတ်ဒီတို့ပါခိုရာမုတ်ဒီသုတ်တို့ပါလုပ်မှဆိုရင်ဒါနနုမစစ်စစ်ဒါ1500ကျပ်ဒါကအယောင်တင်မုတ်စစ်စစ် organic ဒါလည်း1500ကျပ်เนาะအဲ့တော့နည်းနည်းလေးဟိုသူ့ရဲ့တဲမှာသူပေးထားတဲ့ထဲမှာဒီချမောင်ကျော်လေးကိုနည်းနည်းလေးဝါလိုက်မယ်เนาะသူ့ရဲ့ packing လေးဒါနောက်ဒီဘူးလေးတွေမှာအားလုံးမှာဒီဦးနိုင်တို့ဒီတက်ထုအဖုံးလေးနဲ့လည်းရကျင်လည်းရမယ်မရဘူးဆိုလို့ရှိရင်ဒီစက်ကူဘူးနဲ့ရမယ်အခုချိန်မှာတော်တော်များများအစီဝိုင်းဒီလိုအစားအသောက်တွေထုတ်လုပ်နေတဲ့မှာဒီဘဂါကွင်းလေးနဲ့ဆွဲထားဖို့အများသောအားဖြင့်ပြုတ်လုပ်နေကြဖြစ်တယ်မှာတခါကျဒီဘူးဝင်တွေကဝယ်လို့ရတဲ့နေရာလည်းအချိန်လည်းရှိတယ်ဝယ်လို့မရတဲ့အချိန်လည်းရှိတယ်နော်မရှိဆိုဦးနိုင်တို့ဒီ Pringle ပေါ့နော်နှခမ်းမွေးအာလူကြော်တွေကပါဆိုမျိုးဒီကတ်ထုအထူလေးနဲ့ပိတ်ထားပြီးမှဖြစ်ပါတယ်လေးပြေရတယ်ဗမာမှာအများကြီးရောပါစေဗမာမှာလေးဗမာမလေးကတော့ဦးနိုင်ပြည်သက်တော်တော်များများဗမာမလေးရှိမှာအားပေးကြတယ်နော်ဇုံးလေးတော့ပေးပါလားဘူးရီအများနေနော်ဘူးရီခွဲလိုက်ငကြီးတောက်ကြွကြော်လေးလည်းဆက်ဖွင့်ကြည့်လိုက်ပဲနော်ငကြီးတောက်ကြွကြော်ဒီကောင်ဆိုရင်ဒီလိုစက်ကူလေးနဲ့နော်ဒီလိုစက်ကူကတ်ကူလေးအပိတ်လေးနဲ့နော်မွေးနေကြီးနော်သူကအင်ချက်ကလေးတွေဖြစ်တယ်အင်ချက်လေးတွေဖြစ်တဲ့အပြင်မှာသူကတခုကိုစီတက်တဲ့အခါမှာလဲနော်ဒီဟင်းလဲဒီစီတက်ဟိုဟင်းလဲဒီစီတက်အမျိုးအစားတူတဲ့ဟင်းတွေမှန်သမျှဒီစီတက်တွေအကုန်လုံးဘတ်နဲ့လောင်းထည့်လိုက်ပြီးတော့ဟင်းတစ်မျိုးဖြစ်သွားချက်တဲ့လူမျိုးမဟုတ်ပါဘူးနော်အဲ့တော့သူဒီဟင်းချက်မယ်ဆိုလို့ရှိရင်နံပါတ်1ချက်ကအသားကိုကောင်းကောင်းစိတ်ရှိလက်ရှိသူကိုယ်တိုင်ဈေးဝယ်တယ်နော်နောက်ပြီးလို့ရှိရင်သူသုံးတဲ့အိုးတွေခွက်တွေပကံတွေကိုစေးတော့သူကိုယ်တိုင်ကြည့်တယ်ဒါသူရင်တော့ပြောခဲ့ဘူးသူတို့ပဲမချက်ရမနေနဲ့လို့သူကချက်တာရဲဝါသနာပါတော့နော်သူကိုယ်တိုင်ကြည့်တယ်ဇွန်းနေဆိုလို့ရှိရင်အန်အိုးဖို့ကောင်းအောင်ဒီ one set တွေနဲ့သူချက်တဲ့အိုးတွေမှာသူ့ဇွန်းတွေသူ့ပကံသူ့မြည်တဲ့ဇွန်းတဆင့်ခံဇွန်းတွေအစားဒီလို one set ထားပြီးသူပြုလုပ်ခြင်းဖြစ်ပါတယ်အဲ့တော့အဓိကကတော့နော်နိုင်လို့စိတ်ချလက်ချနဲ့နော်အသားငါကြည်လေးတော့မစားရဘူးအသားမစားရဘူးအသားငါတွေပေါ့နော်အဲ့လိုရှောင်တဲ့လူတွေကိုမှားမယ်ဆိုလို့ရှိရင်လေစိတ်ချလက်ချနဲ့နော်တန်းတန်းရှင်းမှားလို့ရပါတယ်ဆိုတဲ့အကြောင်းလည်းထည့်ပြီးတော့ပြောချင်ပါတယ်လက်ကြီးဝတ်လိုက်မယ်နော်လက်ကြီးဝတ်တော့ဟိုဆန်လို့တော့မဟုတ်ပါဘူးနော်နည်းပြေသွားပါဆိုပြောတဲ့အခါမှာဒါပြီးကျွန်တော်တို့ကစားပြီးလို့ရှိရင်အနက်ဆွဲမှာဆိုတီဗီမင်္ဂလာပါနော်ဟင်းလေးထည့်မယ်နော်ဒီဟာလေးလမ်းကြောင်းလေးရှင်းထားလိုက်အောင်လမ်းကြောင်းလေးသူ့ချမောင်တော့လုံးဝမိုက်တဲ့ချမောင်တော့နော်ဒီချမောင်တော်နဲ့ကိုယ်ကပြီးသွားတယ်နော်ဒါလည်းရင်နေလိုက်မယ်နော်ဒါရှုပ်နော်နည်းနည်းဖယ်လိုက်အားလုံးဒီချိန်ဆိုတော့စားပြီးကြပြီပေါ့နော်ဘိုင်းနေနဲ့စားကြတယ်
ဒီနေ့တော့မင်္ဂလာသတင်းလေးတွေနော် Facebook မှာတက်နေတာပဲပေါ့နော်ဒါပေမဲ့အရန်ပြည့်စုံပြီးတော့မတွေ့ရသေးဘူးနော်အားလုံးတော့ပြောနေကြပါတယ်မျောလင့်နေကြပါတယ်အားလုံးနော်ခင်ပြည့်စုံဦးနိုင်ရေးဒီနေ့ဘာတွေစားမှာလဲဒီနေ့ဗမာမာလေးကနေပြီးတော့မှသတင်းကြွတစ်စောင်းတိုင်းအတွက်ကိုနော်ကိုချီရခံရတဲ့သူတွေနော်ကာရဝတရားနိဝရတရားထားပြီးတော့ကြောကျင်တဲ့လူတွေပေါ့နော်ဒါဗမာပြည်ဗမာအစားအစာလေးတက်နှစ်သက်တော်လူများတော့ကိုဗမာလေးကသတင်းကြွအမိတစ်စောင်းတိုင်းအမိချင်းနဲ့ဒီဘူးတွေအကုန်လုံးချင်းနဲ့လာမယ်နော်အနေငယ်ဝယ်လို့လည်းရတယ်ကိုကဆက်လိုက်ကိုဆိုပြထားတဲ့ဟာတွေဆက်လိုက်ဒီထဲမှာမကရှိတာတွေလည်းရှိသေးတယ်အဲ့တော့ဆက်လိုက်ကိုထည့်ကြည့်တဲ့အမေတွေကိုထည့်ပြီးတော့မှယူလို့ရပါတယ်နော်အဲ့လိုနယ်လိုက်ပြီးတဲ့ကာလမှာသူ့ရဲ့ငကြီးတက်တိုက်တော့ကျွတ်လေးထည့်လိုက်မယ်တော့ဒီမျိုးလေးပါစားကြပါဦးသူမြန်တို့ရေညီမလေးအဲ့တော့မဲလေးကိုပြီးလို့ရှိရင်နှိုက်မှာဆိုတော့မဲနှိုက်ပြီးတော့ဒီဗမာမလေးဟင်းလေးမြည်ကြည့်နေတဲ့သူများကတော့ like and share လေးလုပ်ပေးတာနော်ခုနကဒီ live လေးကို like and share လေးလုပ်ပေးတာ share ပေါ်အောင်လေးလုပ်ပေးပါပြီးလို့ရှိရင်ခုနတို့ account တွေကနော် log လုပ်ထားရဆိုလို့ရှိရင်နော်ဒီမှာ share မပေါ်ဘူးနော်အဲဒါကြောင့်စားလိုက်အောင်နော်ကြီးလိုက်စားကြပါဦးကေသူသာဦးညီမလေးနဲ့ထပ်တူနော်အဲ့စုတွေရရှိပါစေတရင်ကျုံမှာအားလုံးဦးကြည့်နေသူအားလုံးတရင်ကျုံမှာပျော်ရွှင်ကြပါစေပျော်ရွှင်မှုအပေါင်းတွေပြည့်စုံကြပါစေနော်အရင်နှစ်တွေကပြီးခဲ့တဲ့ယောဂတွေမရှိခင်ရတယ်အခက်အခဲတွေမရှိခင်တရင်ကျုံမျိုးနည်းနည်းလေးရောက်ချင်ပါတယ်နော်အပြင်မှာအားလုံးလွတ်လွတ်လပ်လပ်နဲ့တကယ်ချင်းတွေချစ်ချစ်ခင်ခင်မိတ်ဆွေတွေတွေ့ကြပါတယ်ခင်ပြည့်စုံရှယ်လုံးလို့စင်လုံးလေးရပြီအဲ့စင်လုံးလေးကတကယ်ဆိုလိုက်မယ်နော်စားပြီနော်ခုနကလေရေကတိတော်လည်းမထည့်ဘဲနဲ့အပြင်မှာထွက်ဆဲလောက်အေးဆေးပဲရေကတိလည်းထည့်မယ်ဆို sorry ရေကတိလည်းထည့်မယ်ဆိုအကြာကြီးခံမှာပေါ့ခင်ဗျာဆိုရင်ကျေးဇူးတင်ပါတယ်ညီမလေးအလိုဆန္ဒတွေပြည့်ပါစေနောက်မနေ့ကတင်ငန်းညွန်းဂျန်ရှင်းဇော်ရမှာတွေ့တဲ့အမရွယ်လားအန်တီလားတော့မသိဘူးသူရဲ့ဒီနေ့ရန်ကင်းexpo ဆိုင်မှာတွေ့တဲ့အန်တီရဲ့နောက်ရန်ကင်းစီရီမမှာတွေ့တဲ့အမတွေရဲ့ကျေးဇူးများတင်ပါတယ်အမှတ်တရနော်လာနှုတ်ဆက်ကြတာဒီ mask ကြီးတက်တာမှာဦးနိုင်မှန်သိကြတယ်နော်ကျေးဇူးများတင်ပါတယ်နော်အားလုံးလည်းတေချာလေးစကားမပြောလိုက်ရပါဘူးတွေ့ရတာရမ်းဝမ်းသာပါတယ်ဒီနေရာတွေပြောချင်ပါတယ်အရန်မိုက်တဲ့ချက်ပေါင်းမျိုးနော်သူ့ချမတော်နဲ့ဒုနယ်လိုက်မယ်ကိစ္စပြီးသွားပြီမှန်တော့ကိုကသူ့မှာကြောက်ကြော်လေးစားမှဆိုတော့ကြောက်လေးဟက်ပွားလေးကြော်တာပဲဖြစ်ဖြစ်နော်ဒါမှမဟုတ်ရင်ကြောက်ပြုတ်လေးတစ်လုံးပဲဖြစ်ဖြစ်အများမိုက်ရန်ကောင်းတယ်သူ့ဘူးတွေထဲမှာဖွင့်ကြည့်တယ်ကျွန်တော်တို့ကရမ်းစားကြပါဟုတ်ကဲ့မတ်တရီမင်္ဂလာပါခဏတော့နှုတ်ခါနေ
배야 오메라마 더와와네 송매 저너비 다리 사비 뼈뼈비 봐봐 너 이 처망조하러 저놈이랑 힌체들도 비벼비 처망조마တခုခု ပို့သွားတာနော်တခုလိုနေတာအဲ့ဒါဆို처망조의ရတာမပြည့်စုံဘူးနော်အဓိက처망조ဒီအချိန်တက်ပြောင်းလို့လည်းမရဘူးသူအဆက်လဲပါတယ်ပြီးလို့ရှိရင်အချိန်နဲ့အတက်လဲပေါ်တယ်နောက်ပေါ့နေနောက်အဓိကအနှံ့ပေါ့처망조နဲ့ရွှေပြီးတော့စားခြင်းစိတ်ကိုဖြစ်ပေါ်စေနောက်ချို့처망조တွေကအိုးပြီးတော့အနှံ့ကြီးလည်းမကောင်းပြီးတော့သုံးထားတဲ့ငပိစိမ့်စားတွေပါရင်လည်းအဲ့ငပိစိမ့်စားတွေပါဒီခါလေးမကောင်းရင်လည်းအနှံ့စားခြင်းဆိုပဲနောက်မဖြစ်ပေါ်စေဘူးနော်ကဝီဟိုင်းပို့ပေးတဲ့နဲ့တင်ကြပါလေအဲ့မှာခုနကဒီမှာ live ရဲ့အပေါ်မှာတင်ပေးထားတယ်သူရဲ့ဆက်သူရမယ်ဖုန်းနံပါတ်တွေတင်ပေးထားတယ်အဲ့မှာမေးကြည့်လို့ရတယ်နော်ညီမလေးမမူရရင်မင်္ဂလာပါသူမမေးမောက်ကလည်းမမေးရအောင်ထိတယ်ရမိုက်တယ်အေးခိုင်စားပါအောင်ခိုင်လို့မမေဟုတ်ကဲ့မတွေ့ရကြပြီမရေနော်အန်ဒီရာရေးစားပါအောင်ရအောင်စားကောင်းတဲ့ညစာလေးလူကန်လေးဝေးပါဘူးတွေကများတော့နော်သူထုတ်တဲ့ပစ္စည်းတွေလည်းများတဲ့ခါကျတော့မေ့ပေါ်မှာဆိုလို့အပေါ်မှာဈေးနှုန်းတွေရေးထားတယ်နော်예스 가나네အဲ့တော့ဦးနိုင်စိုးစိုးစားလိုက်တာကတော့ဗမာလေးကနေပြီးတော့ထုတ်လုပ်တယ် ready made အစားအစာတွေအများကြီးတွေကမှ
ချက်မောင်းကျော်ရဲ့ငကြီးချက်ငကြီးချက်တဲ့ကျော်ပေါ့နော်အဆက်ရဒါစားလိုက်ပြီဖြစ်ပါတယ်အဲ့တော့ငကြီးကြောက်ချက်တိုက်ကျော်ကတော့သူဈေးနှုန်းက6000ကျပ်ဖြစ်ပါတယ်ချက်မောင်းကျော်က3500ကျပ်ဖြစ်ပါတယ်နော်ချက်မောင်းကျော်က3500ကျပ်ဖြစ်တယ်နော်ချက်မောင်းကျော်ပြီအောင်3500ကျပ်ငကြီးကြောက်ချက်တဲ့ကျော်ကကျတော့6000ကျပ်နော်ပြီးလို့ရှိရင်ပဇွန်တောင်းငံပြားကြီးကျော်က3500ကျပ်ပဇွန်တောင်းငံပြားကျော်3500ကျပ်မကြီးမဲ့ငပိကျော်မကြီးမဲ့ငကြီးငပိငကြီးမပါဘူးမကြီးမဲ့ငပိကျော်ကလည်း3500ကျပ်ပြီးလို့ရှိရင်ငကြီးကြောက်ကျွတ်အဆက်ကျော်ဒီကောင်က4000ကျပ်နော်ရှိတာလေးပြပြမယ်နော်ပြီးတော့ကြက်ဥကျွတ်ကျော်အဲ့တော်မိုက်တယ်ကြက်ဥကျွတ်ကျော်နော်ကြက်ဥကျွတ်ကျော်နော်အဲ့ဒါက4000ကျပ်ငနီလူကြောက်ကျော်နော်ငနီလူကြောက်ကျော်က4000ကျပ်မမူရပစ္စည်းအဦးတိမရောက်သေးဘူးဟဲ့လားဟဲ့နဲ့ဘယ်နည်းပို့တာဘောက်ချပို့ထားနေတယ်ကျွန်တော်လေပြီးလို့ရှိရင်အမဲမွားကျော်က9000နော်အမဲမွားကျော်9000ကျပ်ဖြစ်ပါတယ်စိတ်မွားကျော်လည်း9000ကျပ်နော်ဟမ်19နေ့ကပို့လိုက်တယ်မမှုရရေးစိုးစံအရွယ်စိတ်မုတ်ကဘယ်လိုတော့လဲဆိုအရွယ်စိတ်မုတ်ကညီမလေးဒီတိုင်းပဲရိုးရီပဲနော်ရိုးရီထဲမှာဖန်ခွက်ကိုတစ်ဝက်တလောက်ထည့်လိုက်ရင်ရေတောက်တဲ့ဖန်ခွက်လေးထဲမှာထည့်လိုက်ပြီးတော့အရွက်မုတ်ကိုထည့်လိုက်ပြီးတော့ကလောက်နဲ့ပြောလိုက်တောက်လို့ရပါပြီနော်ကျက်နဲ့ပတ်သက်ရင်ကျက်မွားကျော်ရှိမယ်ကျက်ဦးအဆက်ကျော်ရှိမယ်ကျက်အရေကွန်နော်အဆက်မပါတာရှိမယ်နော်ပြီးလို့ရှိရင်ငကြီးကြောက်ကျက်တဲ့ကျော်ရှိမယ်ငါးနဲ့ပတ်သက်ရင်နော်ငချင်းကျော်အဆက်ကျော်ရှိမယ်နော်ပြီးတော့မှပဇွန်တော်ငံပြားကျော်ရှိမယ်ပြီးတော့ပဇွန်တော်ငံပြားကျော်တော့မကြီးသီးကျော်ရှိမယ်နော်နောက်ချက်မောင်းကျော်ရှိမယ်ငနီယူကြောက်ကျော်ရှိမယ်စိတ်မွားကျော်ရှိမယ်အမဲမွားကျော်ရှိမယ်နော်အဲ့ဒါရှိပါတယ်အဲ့တော့ပထမဆုံးမဲပေါက်မယ်နော်မဲပေါက်ချင်တာကဘာနဲ့ WhatsApp ကိုဖောက်ရမလဲဆိုတော့ချက်ကြည့်လိုက်မဲပေါက်ပြီးတော့မဲပေါက်တဲ့လူကတော့ခုနကတို့ဒီပစ္စည်းကို delivery ကကိုယ့်ကိုကြားခံမှာဖြစ်ပါတယ်နော် delivery ကကိုယ့်ကိုကြားခံမယ်အဲ့တော့စပြီးတော့နှိုက်မယ်နော်မစားရဘူးစားရတယ်ချက်ကြည့်လိုက်နည်းလူကြောက်ကြုံရေကလေးတော့ကြောက်ကြုံလည်းပါနည်းလူကြောက်ကြုံရေတမိုင်းမချင်နော်ကြောက်ဘယ်လိုတိုင်းပဲဒါဆိုရင်8000ပဲရှိသေးတယ်ငွေပြီးတော့ထက်လိုက်နော်ဒီ WhatsApp မဲဖောက်မယ်နော်ဒီ WhatsApp ကဘာပါမလဲဆိုတော့ငနေလူကြောက်ကြော်ပါမယ်ကျက်ဝူကြော်အဆက်ပါမယ်နော်ငပီတောင်းပါမယ်နော်ငပီတောင်းပါမယ်အဲ့သုံးခုအစုံမဲဖောက်ပါမယ်အဲ့တော့မဲဖောက်မယ်ဆိုတဲ့အခါကျတော့မင်းမယ်စီနော်မင်းမပါမရမလဲနဲ့အဲ့တော့ရန်ကုန်မှာရှိတဲ့လူတွေကဖြေတော့ပို့ပြီးတော့ကောင်းမယ်နဲ့ထင်တယ်။နဲဆိုလို့ရှိရင်ဒါကတော့ကိုယ့်ဟာလည်းရပါတယ်နော်။ကိုယ့်ကိုဘာလို့လဲ8000နဲ့ဒါ1000ဆိုတာတတ်ပါတယ်နော်။8000နဲ့1000ဒါ1000မို့ဖောက်ပြီးမယ်နော်။အဲ့တော့ဖောက်မဲ့မုတ်ကလေးအစားတော့ကတော့ငဒီလူကြောက်ကြော်ရမယ်။ကျုပ်ကြော်အဆက်ရမယ်ပြီးလို့ရှိရင်ဘာဖြစ်မယ်။ငပီလောင်းရမယ်နော်။အဲ့တော့မေးမဲ့ဟာလေးကဘာပါလဲဆိုတော့ကခုနကလေအစားတောက်တွေစားပြတယ်မလားအစားတောက်တွေစားပြတဲ့ခါကျတော့ပသိမ်လဲညီမလေးနှိုက်ပေါ်ဖြစ်လိုက်တာတော့တောင်းဖို့လေပသိမ်ဆိုပါပြော9000တော့ပေးရဆို9000တော့ကြာမသိရတန်တာကအဲ့တော့နော်ခုနကစားတောက်တွေစားပြတဲ့ခါဘာပဲဖြစ်ဖြစ်ဘာနေရာပဲစားပြပေါ့နော်အစားတောက်တွေစားပြီးဆူတောင်းပြီးနှုတ်ဆက်တဲ့စကားလေးရှိတယ်
Aralio, a piece of Yibel, the ones that we have a me. Kesavi, and said, let him know. The Chadema share a level me. Sorry, no? When I live the Sabia, now so few I know that is a rally shibare. No? So down we don't know that is a rally shibare. I is a rally who be busy no. Tirua, Java me. No, I is a rally piece of dear Lucilla. I'm not telling you. Venus Quimmy, hi. I may probably realize no more going to share my boy, Joe, I'm not share my boy. I don't make me love, I don't need a two, Mammy White. I pay my bills, I don't make me love, I put my bills. When I would go, I pay my bills, I pay my alone, no set in karma, pure as a galley. Lydia already. As I like my seat, I pay to the Jama Jama this way. Caroline, and I'm pure out. When I own not, that's up Masaria Abiladi, Nanijo Galama. About the show that did it. I don't know, Mamma Lee and the Roma, remake a sad down out, did a Sabia Gentibare, and the Roma Genia Bajentibare, a sad lame up, Mamma Lee, and remake a sad down out, the two people as a bureau, Council Lumia, Nano, Second Jazima, Genesima, Ayazima Chibare, Toblo Tare, Mary Mimushibare, Tadane Petata, Medane Petata, Sidane Petana, Petata, Jolo Nepetata, and Yaishibare, so as you know, Nebio, see you by the eo. Not a Mimushibare, I came Mamma, could change it today. No, who pay me, no, Sado Motiviroma, could change it to a Yuchevoma, town away, 8 away, could change to Simon Kailo Yavare, could grow a Pajaboma Motiviroma, Yuchevoma Yavare. When does it was you buying? As around Jolamla, around Motivo Jolame. Simon so Minglawan, the danger of Katamiyama, Alon say Tamaji, go each and in a piece of Javazi, Alusana Piva Javazi. More what lamb in the Maya Valamadi? Babu? What like the Maya? A body of man or Panjin and the my beers don't get it. A deal of man in a deal of my beers on the girls earlier. Rosalind, Haley Bivar, Haley. About River Palanima. Would you be my to be? Huh? No Mabola. Share a ball with a man in order to share a ball. Share a ball. Plus one. Yeah, chị làm rồi. Có thao hết bộ nào đấy? Tôi mà luôn. Anh em biết jam gì sao? Cái mấy cái này không luôn. Em rồi mà tiêu thụ về cho nó nhiều rồi. Bây giờ nào là bên đâu này, bí mật này mà tiêu thụ rồi. Rồi mà nó complete mà phiêu bỏ nó.
complete မဖြစ်ဘူးတကြောင်းတွေလိုနေတယ်စာတွေကလေနော်ဟုတ်ပြီလေအဲ့ဆိုရင်ညီမလေးခင်ပြည့်စုံနော်အဲ့တော့ခင်ပြည့်စုံမှန်ပါတယ်နော်share လဲပေါ်တယ်ညီမလေးဖြည့်တာလဲမှန်တယ်နော်အဲ့တော့ခင်ပြည့်စုံပြင်ထောက်လိုက်ခင်ပြည့်စုံကဥနိုင်စာလိုက် page ကိုလာပေးရမယ်လာပြီးတော့ဖုန်းရယ်လိပ်စာရယ်နော်ဆက်သွယ်ရမယ့်ဟာလေးလာပေးပါနော်ခင်ပြည့်စုံရယ်ဘယ်မှာလဲမှန်ထောက်လေမေကုန်းဖြေထားတော့မဟုတ်ဘူးအပေါ်မှာဖြေထားနော်အပေါ်မှာသူဖြေထားမှန်ပါတယ်နော်ခင်ပြည့်စုံအဲ့တော့ခင်ပြည့်စုံက share လဲအခုပေါ်တယ်ဆိုတော့ခင်ပြည့်စုံပေါက်သွားတဲ့ဟာလေးကဗမာမာလေးကထုတ်တဲ့ငနေလူကြောက်ကြော်နော်ကြက်ဥကြော်ကြော်ပြီးတော့မှငပိတောင်းဖြစ်ပါတယ်စားပြီးလို့ရှိရင်လေအရသာတွေကိုနော်ကိုကြိုက်နေတဲ့ကိုကောင်းလားမကောင်းလားကိုဘယ်လောက်ထိကြိုက်နေတယ်လဲဆိုတာကိုဗမာမာလေးရှိမှသွားပြောလို့လည်းရပါတယ်နော်အဲ့တော့ခင်ပြည့်စုံညီမလေးနော်ခင်ပြည့်စုံဦးနိုင်ရဲ့ CV ကိုလာပေးပါနော်ခင်ပြည့်စုံညီမလေးဦးနိုင်ရဲ့ CV ကိုလာပေးပါနောက်တစ်ယောက်ကိုထပ်နိုင်မယ်ဒါလေးကဒီအတွဲလေးသိမ်းပေးထားနော်ပြီးတခါလေးမှတ်ပေးထားခင်ပြည့်စုံဆိုပြီးတော့ခင်ပြည့်စုံပေါက်သွားတာကတော့ငနေလူကြောက်ကြော်ကြက်ဥကြွကြော်အဆက်ရဲ့ငပိတောင်းလေးဖြစ်ပါတယ်ကဲနောက်တစ်ယောက်လာမယ်ဟတ်ချလောင်းနောက်တစ်ယောက်ကမကြီးမဲ့နော်မကြီးမဲ့ငပိကြော်ပါမယ်နော်မကြီးမဲ့ငပိကြော်ပြီးတော့ငချင်းနော်ငချင်း6ကျွတ်ဆက်ကြော်ပါမယ်ဆိုတော့သူကဘယ်လောက်လဲ9500ဟုတ်တယ်မလား9500ဆိုတော့တော့ဘာတက်တင်ကောင်းမလဲဒီစနမလို့ထည့်ကောင်းနော်ဒီမျိုးလေနော်ဒါဟိုကမှတ်ထားရနော်ဆိုတော့ခင်ပြည့်စုံနေပါပြီနော်ဒီတွဲရတယ်နော်အခုနောက်ထပ်နိုင်မဲ့ဟင်းလေးတွေကတော့မကြီးမဲ့ငပိကြော်ရယ်ငချင်းကြောက်ကျွတ်ဆက်ကြော်ရယ်နော်စွန်းနှမုတ်ရယ်တော့ဗမာမလေးကထုတ်တဲ့စွန်းနှမုတ်ရယ်အဲ့ဆိုစင်ပြီးလားဒီတွဲစင်ပြီးလားအဲ့ခဏနော်အဖေလိုက်မယ်အဖေပြီးတော့မှတော့ငနေကြောက်ကမှကြပြီးနော်ရေကုန်တော့ထက်လိုက်ပါမယ်ရေကုန်တော့လိုက်ရေဟုတ်တော့ကြည့်တော့ပါပြီလားပါလိုက်ပါအဲ့ဒါလည်းညနောက်တစ်ယောက်ကိုမကြီးမဲ့ငပိကြော်ရယ်ငချင်းကြောက်ကျွတ်ကြော်ရယ်ကြက်ဥကျွတ်ကြော်ရယ်နော်သုံးခုတွဲထားတယ်နော်အဲ့ဒါလေးအဲ့ဒီထက်လိုက်ပါမယ်ဆိုတော့မဲသားတွေကစားရမယ်မစားရဘူးညပြင်မှာတိုင်ပတ်မှာတော့နော်အဲ့ဒီထပ်ပေးမယ်နော်ဆိုတော့ခင်ပြေစုံကဦးနိုင်ရဲ့ CV ကိုသွားပေးပါနော်သွားပြီနော်ပြီးလို့ရှိရင်မလာဘဲနဲ့မနေကြတယ်ဟို CV ပလင်းကလည်းတယောက်ကမလာသေးဘူးမဲပေါက်ထားပြီးတော့ဝင်လဲဖြေတယ် C လဲလာမျိုးကြအောင်နော်အဲ့ဒါလေးအဲ့လိုမျိုးကရှိသေးတယ်အဲ့တော့ဒါလေးက3မျိုးပါ3မျိုးမှာမကြီးမဲ့မပြီးကြော်ရဲ့ငချင်းကြောက်ကျွတ်ဆက်ရဲ့ပြီးတော့မှကြက်ဥကြော်လေးရဲ့နှိုက်ပါမယ်နော်မင်းမဲဝင်လေးကဗမာမာလေးနဲ့ပတ်သက်တာမေးကောင်းမယ်ဗမာလေးနိုင်ငံနဲ့ဟိုကပြစ်တယ်မစေဘူးလေအဲ့တော့စီအဲ့တော့ဟိမစီရမလားအဲ့လားပို့သေးလားအဲ့လားမယ်နော်
哦，爸妈妈哩嘛，爸妈妈哩嘛，我那在的不喏，我那在单的，我那没地在的，现在那苗都苗不嘞，喏，喏，然后拉嘛我那拉个那就嘛特别多的，然后我那他们嘛，爸妈妈哩啊，你我那路看那不嘞，现在是的，来嘛啥边来嘞，标边来喏，我那在的吧，我那没地在的吧，哎，现在苗一呗，哎，现在苗一呗，没哪里呗没，喏，啊，爸妈妈哩。စားတော့ဘုံငယ်နေပြီးတော့မှတည်င်းကျအခါသမယတစောင်းတဲ့အခါသမယเนาะတဲ့တဲ့အချိန်ဒီမှာကိုယ့်ရဲ့ချစ်ရခင်ရတဲ့လူတွေကိုဘယ်လိုပါရေးရမှာမဟုတ်ဘူးညီမလေးမဟုတ်ဘူးဦးနိုင်နဲ့ဦးနိုင်မေးဒီကြိုက်တဲ့အားနှစ်မျိုးဟင်းအသားတွေကပဲဟင်းလေးပြလိုက်မယ်သူများပြောဆိုဟင်းလေးပြလိုက်မယ်အသားတွေကเนาะအသားတွေကရေးပြီးเนาะအသားတွေကရေးပြီးပါနော်ပေါက်တဲ့လူကထည့်ရေးလို့မရအောင်နော်ပေါက်တဲ့လူထည့်ရေးလို့မရအောင်ကျန်တဲ့လူရေးပေးပေါက်တဲ့လူကရေးလို့မရတော့ဘူးနော်ကျန်တဲ့လူရေးပေးပါအေးတယောက်ကမှန်တော့မသိလားတယောက်ကမှန်တော့မယ်အသားနှမျိုးပဲနော်အသားနှမျိုးပဲဦးနိုင်ကြိုက်တာနဲ့ဦးနိုင်မေးဒီကြိုက်တာနဲ့အသားနှမျိုးပဲအသားနှမျိုးပဲနောက်ထပ်ပြောလိုက်တော့ပေါ်တော့မှာပဲအသားနှမျိုးပဲဘာလဲလားဟုတ်တယ်မှန်တယ်လက်ကီးလေးမှန်ပါတယ်လက်ကီးလင်းစီဗီလာပေးတော့လက်ကီးလင်းไม่เบลต่อพวกนี้อะไรกี่พวกเต้าไอ้บ้าไม่ก็บอกอันที่ไม่รู้ส่วนยังไงวะคือใบเหรอเนี่ยอะไรกี่เนี่ยเอามาเลยที่ไหนบอสจะต่อนั่นแหละอันนั้นอย่างที่ทางนี้ที่จะดูส่วนมาเลยเอาบอกมาเลยแล้วนี่เอาบอกมาเลยจ้าเอาบอกหาเลย对的。这对的。对的。写完了包了喏。对了。没包装。没包装买的。最大的，冇啦。ဟုတ်တယ်lucky လေးမှန်ပါတယ် share လည်းပေါ်တယ်နော် share ပေါ်တယ်နော်ဟုတ်တယ်မလား share ပေါ်လားပေါ်နော်share လည်းပေါ်တယ် lucky လေးနဲ့ lucky lucky lynn လေး lucky လေးပေါက်သွားတာကမကြီးမဲ့ငပိကျော်ရဲ့ငကြင်း6ကျွတ်ကျော်ဆက်ရဲ့ကျုပ်ကျွတ်ကျော်ရဲ့အားလုံးတန်ဖိုးကတော့8000ဆိုတော့11500ဖြစ်ပါတယ်11500ဖြစ်ပါတယ်เนาะ11500ဖြစ်ပါတယ်အဲ့တော့အားလုံးเนาะဘာပြောစရာလေးတွေပေါ့ဒါလေးတွေဒင်းညွန့်လက်ဆောင်လေးပေါ့ဒါနောက်တစ်ခုဒါ lucky လေးရောနောက်တစ်ယောက်ဖောက်မယ်နောက်တစ်ယောက်ကစုံလေးရတော့ဒါတွေပါထည့်လိုက်ကောင်းမယ်တည်းဒါပဲလို့ထည့်အင်းချက်ဝါသနာပါလူပေါက်သွားကောင်းမယ်เนาะဒီစလုံးမုံလေးပါမယ်ငြိုတိမုတ်ပါမယ်ဒီကမှလည်းတောင်းမထည့်ငြိုတိမုတ်ပါမယ်နော်ငြိုတိအချက်မုတ်ပါမယ်ငြိုတိအစိမ့်မုတ်ပါမယ်စွန်းမုတ်ပါမယ်တော့အသားတစ်မျိုးထည့်ပြရမယ်အသားအဲဆိုတမို့တော့ပဲရှိတယ်အဲဆို3တော့4,500ဒါလေးထည့်လိုက်ဟုတ်လားနော်အဲဆို4,500ဆိုတာဆို1,500ပဲတူတယ်နော်အဲ့တော့နောက်တစ်ယောက်ဖောက်မယ်နော်နောက်တစ်ယောက်ဖောက်မှာပါတာလေးရပါလဲဆိုတော့အမဲမွားကြော်ပါမယ်9,000တန်ပါမယ်
လို့ရှိရင်ငရုတ်သီးအစိမ့်မုတ်ပါမယ်ငရုတ်သီးအကြက်မုတ်ပါမယ်စနုံးမုတ်ပါတယ်နော်1000ကျော်ပဲပေါ့နော်သူလည်း11500အဲ့ဒါလေးဖောက်ပါမယ်တနနန်နော်အဲ့တော့လိုက်ကရှယ်လေးပြန်လုပ်ပေးပါလိုက်ကရှယ်ဆိုတော့ပေါက်တဲ့လူတွေလည်းပျော်ရွှင်ကြမယ်လို့မျှော်လင့်ပါတယ်ဘာပဲပြောစားပြီးလို့ရှိရင်နော်ကိုနော်ကျိုင်းတဲ့အရာလေးပေါ့နော်ကျိုင်းတဲ့အရာလေးရေးပေးပါနံပါတ်ပေးမယ်အကောင်လေးတွေမင်းကောင်းမလားနှစ်လေးမင်းအဲ့ဒါနှစ်လေးရှုပ်တယ်နော်နံပါတ်လေးပဲကောင်းမှာနံပါတ်3လုံးမင်းမယ်3လုံးနော်နံပါတ်3လုံးတိတ်ကနေတရားအတွင်းနော်ကဲကနန်းလေး3လုံးမှန်ပြရမယ်နော်ကနန်းလေး3လုံးမှန်ပြရမယ်ဆိုတော့ပြောလိုက်တော့လေဒါတူနေတော့ချက်ချင်းပြေထွက်သွားတယ်ကြီးထွက်လာဟမ်ဟလာတစ်ကနေ200အတွင်းမှန်ပြရမယ်တစ်ကနေ200အတွင်း200လေးဟုတ်တယ်ဗျာတစ်ကနေ200အတွင်းကနန်း3လုံးမှန်ပြပါပြောစရာလေးပေါ့နော်နှိမ့်ဆက်တာတော့မဟုတ်ပါဘူးတစ်ကနေ200အတွင်းကနန်း3လုံးမှန်ပေးပါ3လုံးပါဆိုမှတစ်ကနေပဲလို့လက်တရားနဲ့200အတွင်းဟမ်ကနန်း3လုံးတစ်ကနေပေါ့လက်တရားနဲ့200တရားနဲ့200အတွင်းတရားနဲ့200အတွင်းနော်အဲ့တော့ပေါက်မာလေးကတော့အမဲကြော့ပါမယ်ဟင်းချက်ငရုတ်သီးမုတ်ပါမယ်ငရုတ်သီးအကြက်မုတ်ပါမယ်ပြီးလို့ရှိရင်စနုံးမုတ်ပါမှာဖြစ်ပါတယ်နော်စနုံးမုတ်ပါမယ်ဒီလေးပြထားမယ်နော်တယောက်ကတော်လိုက်တာတယောက်ကတော်တယ်နီးနီးဆက်ဆက်ကိုတန်းရေးချလိုက်တာမိုက်တယ်အဲ့တယောက်ကနာမည်ပြောလိုက်အိုးအဲ့ဘောယင်းကြီးတွေရမ်းအောင်နီးစက်နှလုံးသားချင်းနီးစက်တွေ့လားအဖြေကမှန်ကန်နီးတယ်ဘာမှမကြားလိုက်ဘူးလေးပြေနောက်တယ်နော်သူဆိုဒီမှာလဲဇော့ကဲဗမာမာလေးကနေပြီးတော့မှနော်ဒါဒီနေ့ကျတော့ဗမာမာလေးစားတော့ကုန်လုပ်ငန်းမှာထပ်မံထုတ်လုပ်လိုက်တဲ့ ready made စားတော့များဖြစ်ပါတယ်အိုးပြောစရာကြီးနော်အဲ့ကြတော့နမကမှန်ကန်နေပြီကျနော်အဲ့တယောက်ကိုပြောလိုက်ရင်လူတွေအဲ့တယောက်တော့ကပ်ပြီးမှန်းမှာတေးသေးတယ်နော်အဲ့ဒါပြောစရာလေးတွေပေါ့နော်ဒါကတော့ဗမာမာလေးကနေပြီးအလူလုပ်တာဖြစ်ပါတယ်နော်ဗမာမာလေးစားတော့ကုန်လုပ်ငန်းနေပြီးတော့မှထုတ်လုပ်တဲ့တန်တန်ရှင်းရှင်းနော်စေတနာအပြည့်နဲ့နော်နောက်ပြီးတော့မှဦးနိုင်တို့စောတော့ပွဲရစုံစုံလင်းလင်းနော်ဒါလေးနဲ့ကိုယ့်ရဲ့သတင်းကြွဒီဇိုင်းတိုင်းအခါသမယမှာချစ်ရတော့သူကြီးသူမများကိုနော်လက်ဆောင်ပေးတာပဲဖြစ်ဂါရဝတရားရှိထားပြီးတော့ကြော့ကျင်တာပဲဖြစ်ဖြစ်အိုးမှန်ကန်နေပြီတရားနော်အဲ့လိုမျိုးလူတွေကအဲ့လိုမျိုးလူတွေပေါ့နော်သူမနော်မဲပါပိသားသူမပါဘူးနော်ပါပိသားသူမပါသေးမပေါ့ရသေးတဲ့လူပဲမှန်တာအဲ့ဒီဥမှန်နဲ့မတ်တဲ့လူတွေကအကုန်တစ်လုံးမှန်တချို့ကနှလုံးမှန်တယ်သိလားအိုးဘယ်လိုလုပ်မှမသိဘူးအဲ့လိုပြောလိုက်ကောင်းမလားမသိဘူးနီးစက်နေပြီနော်အမဲသားစားလူတွေဟောရလားဥမှန်နေရတယ်အမဲမွားကြော်ရဲ့အစိမ့်မုတ်ရဲ့အကြက်မုတ်ရဲ့နောက်ပြီးတော့မှစနွမ်းမုတ်လေးရဲ့နော်ဗမာမာလေးရဲ့ထွက်လုပ်တဲ့စားတော့ကုန်များကိုနော်သတင်းကြွမှာချင်းလေးတွေပဲလိုချင်တာပဲဖြစ်ဖြစ်နော်တိုက်တဲ့တရားလေးနဲ့ကိုမှန်းထားတဲ့ budget ပေါ်မူတည်ပြီးတော့ဒီပေါ် live မှာအပေါ်မှာတင်ထားတဲ့ဖုန်းနံပါတ်တွေကိုဆက်ပြီးတော့မေးမြန်းလို့ရပါတယ်ပြီးလို့ရှိရင်သူ့ရဲ့ဗမာမာလေးရဲ့ CV မှာသွားရောက်ပြီးတော့လည်းမေးမြန်းတိုင်ပင်ပြီးတော့မှမှာယူပြီးတော့မှဦးနိုင်တို့လက်ဆောင်တွေပေးလို့ရပါတယ်နော်ဝင်းသစင်ကိုလှိုင်ထွေးဝင်းဘယ်လိုလုပ်ရမလဲအကုန်လုံးတော့ပေးကြတယ်မှန်တရားတွေလွဲကုန်ကြပြီအရှိလုံးမှန်တယ်ကြလားအရှိကတစ်ကမှန်တယ်သိလားအရှိတစ်ကမှန်တယ်
နောက်တစ်လုံးပြောလိုက်တော့ तू နောက်ကထိုင်ကို तू သိသွားပြီပေါ့နော်နောက်တစ်လုံးပေါင်းချင်းကိုပြောလိုက်အောင်အရှိကနံပါတ်1ကမှန်တယ်ငါလည်းအခုဆိုဝင်းတဲ့စင်ကိုအရှိက1ကမှန်ပါတယ်နောက်ကဟိုစုံလေးမှပြောတယ်စုမြတ်နိုးမင်္ဂလာပါဝင်းတဲ့စင်ကိုမင်္ဂလာပါတရင်ကျခါတရားမှာတရင်ကျအခါသမယမှာအားလုံးပျော်ရွှင်ကြပါစေမိသားစုတွေစုံစုံလင်လင်နဲ့နော်ပျော်ရွှင်စရာထမင်းဝိုင်းလေးတွေပြန်ပြီးတော့မှကျင်းပနိုင်ကြပါစေဆုတောင်းပါတယ်တရင်ကျခါသမယအရှိရတက်ကမှန်တယ်ကွယ်အနောက်ကမှန်တယ်ဟိုတယောက်ကလည်းအော်ဒါမှမှန်တယ်ဒီမှာအဲ့ဆိုရင်အနောက်ကပေါင်းညို့ပြောလိုက်တယ်မင်းကအားနာတယ်ဟောပေါ့ပေါင်းဟမ်200ကျားဒီမှာလေးဒီမှာပြလိုက်ဒီမှာလေး150နဲ့200ကျားပေါ့နော်အရှိအတက်မှန်တယ်ပြ150နဲ့200ကျားပြောတာ150နဲ့200ကျားအပျော်ပေါ်တယ်မမေဝါဟိုကနားလည်းပြတာကျွန်တော်များတယ်မှာတယ်အဲ့လိုမျိုးဆိုအားနာလို့မတ်တက်တယ်ပန်းသူရေမတ်တက်တယ်ရှေရာလည်းပေါ်တယ်ညီမလေးပျော်ရွှင်ချမ်းမြေ့ပါစေတရင်ကျုံမှာစိတ်သွားတဲ့ကိုပါစေလိုရင်းစနတွေတလုံးတစ်ဝါတွေပြည့်စုံပါစေညီမလေးနှင်းတွေဝင်လာတာစောစောသူမှန်နေပြီလှိုင်ထွေးဝင်းလဲအနှဲငယ်လိုနေတယ်ကွယ်လှိုင်ထွေးဝင်းလေးကလှိုင်ထွေးဝင်းစောစောမှန်တာမှန်တယ်လှိုင်ထွေးဝင်းရောက်သွားပါပြီပေါ့ဟုတ်တယ်နော်လှိုင်ထွေးဝင်းပေါက်သွားပါပြီ161မှန်ပါတယ်လှိုင်ထွေးဝင်းရေးထားတဲ့နံပါတ်လေးဒီမှာ161နော်လှိုင်ထွေးဝင်း CPU လာခဲ့ပြီပါလှိုင်ထွေးဝင်းပေါက်သွားပါပြီ congratulation တကြံခါသမ ्या မှာပေါက်တဲ့လူတွေရောမပေါက်တဲ့လူတွေရောအားလုံးကျမ်းမာကြပါစေချမ်းသာကြပါစေလူဝေဆန္ဒတွေပြည့်စုံကြပါစေနော်ဟမ်တရင်ကျခါသမ ्या တကြံရောက်ချင်တယ်စိတ်ကမှာတရင်ကျမှာပေါ့နော်အဲ့တော့ပေါက်တာလေးကတော့အမဲမွားကြော်ရေငယ်သီးစိမ့်မုတ်ရေငယ်သီးအကျက်မုတ်ရေစနုံမုတ်ရေဖြစ်ပါတယ် CPU လာခဲ့ပြီနော်ကဲတူပြီးသွားပြီနောက်တူဆက်မယ်နောက်တူဆက်မယ်လေနောက်တူကပါလာမလဲဆိုတော့ငနေလူကြောက်ကြော်ထည့်မယ်ပြီးရင်ဒီဟာလေးဒီဟာပဲဟိုဒီမှာလာတာလေးငနေလူကြောက်ကြော်ရေတော့ပါစိတ်မွားကြော်ခံဘယ်လိုကြောင့်ငပြရေကျော်ငတိလူကြောက်ကျော်ဆိုတော့900ငချင်းကြောက်ကျော်ဆိုတော့ဆက်ဒါဖောက်မယ်ဟုတ်တယ်ဒါပဲနော်ဒါနောက်ဆုံးတစ်ခုဖောက်မယ်ဗာလဲဒါပါနော်အခုဖောက်မဲ့ဟာလေးပြောပြမယ်နော်အခုဖောက်မဲ့ဟာလေးနံပါတ်လေးပဲထပ်ဖောက်မယ်နော်အခုဖောက်မဲ့ဟာလေးကတော့ပဇွန်ကြောက်ငပြရေစီတက်ငချင်းကြောက်ကျွတ်ဆက်နော်ငတိလူကြောက်ကျော်နော်ဒီ၃မျိုးတန်ဖိုးအဖြစ်ကတော့8000 12500ပေါ့နော်အဲ့ဒါလေးဖောက်ပါမယ်နော်အဲ့ဒါလေးဖောက်မယ်နံပါတ်လေးပဲပြောမယ်နံပါတ်လေးပြောဖို့ကောင်းနော်ဒါကြီးဖယ်လိုက်မယ်အသစ်ထည့်ရေးမယ်ကွယ်နော်အသစ်ကပါရေးရမလဲဆိုတော့တော့မှမဟုတ်ဒီကန်ပြန်နော်အဲ့ဒါများရနော်ညမာလေနော်30ရရတယ်ဆိုလည်းထိတ်သွားဖြစ်တယ်နော်သူကတော့အဲ့လိုက်ပို့နေတာသူတို့ပြောတာသူကပို့နေတာဘယ်တော့ကဒီတော့မကုန်ဘူးကြတယ်အဲ့ပြီးချက်ကူးနေတာဒါပေမဲ့အဲ့ဒါက25ပဲထည့်တော့ပို့ရတယ်ခင်ဗျအဲ့ဒါဆက်တယ်လေဆက်ပေးလိုက်ရချက်လိုက်ဆက်တယ်ကူသိတယ်အမေကမှအဲ့ boarding pass ချက်တာအခုထပ်ပေါက်ပေးမယ့်ဟာလေးကတော့
ngani du jao jo ye ngajin jao jo set ye pazon jao ngambia yi sitat li be phit pare no ai da li pe ai da ro tu ah na phit ja tuပြောနိုင်မှာဖြစ်တယ်နော်နဲတယ်နော်ဟုတ်တယ်ဟမ်အေးပြန်ဆက်ပြီးပြီခဏတော့တော့သွားရေးခလေးပိုင်းမိတော့သူ idea ကခဏတော့နောက်ဒီခေါက်ကတော့ဒါနောက်ဆုံးနှိုက်ပြီးတဲ့ခေါက်ဖြစ်ပါတယ်ဒေါ်တင်မြင့်ဟာဟုတ်ကဲ့ဒေါ်ခေသစစ်မင်္ဂလာပါတော်ရာမင်းသိဟုတ်ကဲ့အခုကတော့အခုပောက်မဲ့ဟာလေးကတော့မတည့်တယ်လို့မစားတယ်လို့မရှိဘူးနဲ့ထင်ပါတယ်နော်ငါးရယ်ငါးနှမျိုးနဲ့နောက်ပစုံလို့ဆိုတော့လေပစုံကြောက်ရယ်ပစုံကြောက်ကြောင့်ငပြိုင်စီသက်ရယ်ငချင်းကြောက်ရယ်ငနေလူကြောက်ဆိုတော့မစားရလို့မရှိဘူးနော်ငကြီးကြောက်ကညီမလေးငကြီးကြောက်ကဘယ်လောက်ပါလဲ6000ငကြီးကြောက်က6000ပါရပြီလားဟုတ်စားထွက်လာတယ်အဲ့တော့ကနန်းသုံးလုံးပဲမှတ်ပေးပါအဲ့ဒါဘယ်လောက်ထိလို့ပြောမလဲ150နဲ့200ကြားဝင်းသစီကိုကဖြေရတာပြောစရာကြီးတဲ့ပေါက်မပေါက်တဲ့ကျေးဇူးအများကြီးတင်ပါတယ်ဝင်းသစီကိုကြီးညီမလေးစိတ်ကြမ်းပါခြင်းကိုကြီးချမ်းသာခြင်းပြည့်စုံပါစေအလိုဆန္ဒပြည့်သတင်းကြွခါမှအရန်ပြောရပါစေနော်တော်ရာမင်းသိစပြီဟုတ်တယ်စွတ်ပေါက်သွားလို့မပါဘူးနော်စွတ်ပေါက်သွားလို့မပါတော့ဘူးနော်အစ်စ်တွေပေးလိုက်မယ်အစ်စ်လေးတွေပေးလိုက်မယ်ငကြီးကြောက်ကညီမလေးသူကလေ6000လေးညီမလေး6000ငကြီးကြောက်က6000ကဲဘယ်သူကန်စားဘယ်သူပေါက်လဲမသိဘူးဆိုတော့ဘယ်လောက်ကြားဆိုလဲ150ကနေ200တန်းစဒါလေတက်လာတယ်နေတော့မှဒီလိုလေးဒေါ်တင်နေမြင့်မင်္ဂလာပါဒေါ်တင်မြင့်ငါဒေါ်တင်မြင့်လားမသိချီပန်းမလားမသိဘူးစင်လေးဒေါ်တင်မြင့်မှတ်နေတော့တူတယ်တိုင်းမမှမီဘူးလားယူရဟလားဟိုနောက်လို့ယူလားတခုရစိတ်150ကနေ200လေ189လည်းပြောသေးတယ်ငိုးဝန်းနဲ့လှတိုင်ထွေးဝင်လှထွေးပေါက်တာဟုတ်လို့ပေါက်ပြီးသားရေမပါဘူးနော်ပေါက်ပြီးသားရေမပါဘူးတရင်ချညာလေးတညပြန်လဲကမရမိပါတယ်မိလေးတွေထွန်းတော့စီပါတယ်လမ်းထဲမှာကွယ်ချစ်တဲ့ကောင်လေးရောင်လေလူတဲ့ချက်ကလေးအတွဲလေးရှိဘူးဘောတွင်လေပြန်ခဏလေးကြည့်တယ်ကဲဇေလေးပေါက်သွားပါပြီဇေလေးတရင်ချညာလေးတညဆိုရင်တော့ဒါတက်ပေါက်သွား200ဖြစ်ပါတယ်တန်းဇေလေးကငါတို့ဇေလေးလားဟုတ်လားဒါမှ200နော်ဇေလေးပေါက်သွားပါတယ်ဇေလေးရေ congratulation ပါမပေါက်တဲ့လူတွေလည်းနော်သတင်းကြွခါသမျှမှာနော်အရန်ပျော်ရွှင်ချမ်းမြေ့ကြပါစေနော်မမျော်လင့်တဲ့နေရာနေမမျော်လင့်တဲ့ပတ်စံနေနော်မမျော်လင့်တဲ့ပျော်ရွှင်စရာတွေမပန်းသူကတော့မှမှန်နေကြရအားလုံးကနော်ဇေလေးပေါက်သွားပြီနော် share လည်းပေါ်တယ်လာပေးကြပါနော်ပြီးလို့ရှိရင် Delhi ကဟိုအနိုင်ပြောပြပါမယ်နော်အဲ Delhi ကအတိုင်းကိုပေးပြီးတော့မှကိုယ့်ဘက်က Delhi ကလေးတော့ပေးရမယ်နော်ဘာမှလေးမှရောင်းရှိနိုင်တဲ့ready made အစားအသောက်များကိုအရသာရှိစွာနဲ့သုံးဆောင်ကြပါနော်ပြီးလို့ရှိရင်လည်းဗမာလေးကိုပို့တော့မှလူကြိုက်များအောင်တော့စားသုံးသူတွေပိုများလာအောင်ဗမာလေးမျိုးကြောင့်လည်းမထွက်ဘဲနဲ့လက်မလဲအောင်ချက်အောင်စူတောင်းမြစ်တာတွေပို့တာပေးကြပါလို့ဒီနေ့ကနေတိုက်တွန်းကြပါတယ်နော်
Allo Mandavi, no Allo Chazunite Mare, da Dazo Zili, my water garo, do ain't a tutelano. No people exit, but never know Ule. Allo Leu, but not Tiam about Allo Leu Pibare, no? That is Celia, no so. No, and now so Bailey and in the night bar, the Dodginess Recataro, no, how you know. Last one by Louis. Do you have a hammer? I don't the Mamma the same. Mamma a say down the passage on top out, tonight was none. Mamma the passage down, don't know I had jet. No? Below she down. You know. Come on, she. The Pemo do Jelly, no? Pemo. No, Ruby. So I had the root about the red about me. The red about me, a yow, they do a lapacale, a yamaka. You lapacale, a yamaka. I Lapa say now, you Samu in it. No, the pet say now, Matuyana don't know an archer. Well, it is a say she let in it, no? Piroshi, when I was Kibizo, see Malabio, or Yana, when I see my Welumia out the Malay. When I see my Kibizo, Welumia. Oh, Mamma Lishma with all my yard. No? Mamma, no solution or delivery go, no, ye, keeping a Revia Matibare, no? Yamamuria, Pisila Pumabe. I Delhi Labure while you knew, no, Deliga Shebi no, Nelly solution, no, Deligao, when I was to lay out Pibare, Deligae, Gaitagai Pibare, no? When does it was Delhi was Sibitama politely, no, Adam, Unaishima, or I will lumia, where my solution, or Unai life aboma, Mamma contact numbers, Piroshi, 2 patient link, Unai Chami Tabare, I must go same time jam, Mimi did a yago. The Bue, you do the Chile Bue, you let Tomula, Tomio Donala Shivare, I told you those are to Awelu, Yabare, no? I know the angel Academy Amaro, Bama Mali, she might see a Sadamian, a garage in the Mia, let's have page in the Mia, Nabima Sasa, remake, go, change the Dolimia, Daddy, pay up a payment of pay up and not commandable borough. Now, not the John or Lucy, what it, and I want the magic. Okay, number 2 tell you. Never of your work. And Upa Wimagaro, the pet say now, Mamma Malia, say she let you look at the pet say now, don't know I jet. Because she tell Jojo laid out jets raw, Blamidole, Conatown I jet, because she da, Pemo is the shit out I jet, no? Shit out I jet to bury. No, I live not be by me, no? I live 10 little dollar one night, no, but 10 little dollar, but 9 yard, no? Ulo Wimano, Mamma Lee and the pet, no? She, no? I say now, low out. Does it my sabo with me, Elapame? Because in Jet Ujojo, a sepame, no Pemo, organic Pemo, a jet sisset, no? No one, then you don't do one, Namia do those on you. Tomorrow, what's that? What in that? Body that. Oh, my gentleman, money, and jet. Oh, lady, no? I say, some make an adolo mamma. Near as a job body, not the don't move you, Jaggy, no? Don't you Jaggy, I shit out Jota Bubeshi, or not? I shit out Joveshi, Conatown, Conatown, Naya. Shit out Damoshi, shit out Damoshi, Eralu, Janet the solution, no, Miss Antigen solution, a Joe Joy, Lafayette, as I say now, Pemo, no organic Pemo physically, or don't use a solution, no, Mammy Bar. Come to you as well, Banny Baja. Nayan has a job about energy billa. The G and the money, Jensen. Well, share about high boy and bill. No one mirror. All my sides out. Ah, no matter. Cut you in there. Come on. Lie. I want just idea. Look on her. What do you got lower Cadillo? A jammy Mayala, Madi. No, I shouldn't know a quadriman. Oh,
만에 미안해 너리야 나 과거로 미안이야 위산나 따제마 수냐네 때친다 나예네 뼈리하 세일로샤비 네루라 뇽녀원 소마 나치클레리 바필레 쯤미도아비 꽤 찌떼둘레 도떼레 아들이죠 냐리냐 편레가 마야미 바레 미리리 토노시 바레 라네 마괴 알로 똥လုံးတူတာမဟုတ်ဘူးညီမလေးကမှားနေတယ်똥လုံးမတူ똥လုံးမတူညီမလေးတို့မမှတ်နဲ့똥လုံးမတူ똥လုံးမတူဒါပေမဲ့တချို့ကဇာကြီးအောင်တို့ဘာလို့ကရေးပေမဲ့လေ똥လုံးတူအောင်တော့ရေးတာဒါပေမဲ့ဟိုကမပါဘူးဟို share မပေါ်ဘူးဒေါ်တင်တင်မြရလည်းမ share မပေါ်ဘူးသိလား public နဲ့ share ရမှာနော် public နဲ့ share ရမယ် share မပေါ်ဘူးနော် account တွေကိုပိတ်ထားရဆိုရှင်လည်း share မပေါ်ဘူးဟုတ်ကက်ကလေးလွဲသွားကြောင်းတရားဟိုတရားကက်ကလေးလွဲသွားတယ်ကွယ်တရားမှန်သွားပြီဖရှယ်တာလည်းပေါ်ပါတယ်နော်ပန်သူတဲ့မှန်သွားပြီ232ပန်သူမှန်သွားပြီ232ပန်သူညီမလေးမှန်သွားပါပြီ232ပန်သူရေ CPU လာပေးပါနော်ရန်ကုန်မြို့ဆိုတော့စင်ပြေတယ်ဂျူလီယာမွန်ကဝင်မှတ်နေပြီးလို့ရှိရင်စီဘုံလည်းလာမြူသေးဘူးဂျူလီယာမွန်ရေစီဘုံလာရုံတော့တစ်ခါပေါက်ထားပြီးတော့စီဘုံခုထိလာမြူသေးဘူးဂျူလီယာမွန်ရေညီမလေးဟုတ်လားငါစီဘုံပေါက်တာဂျူလီယာမွန်နဲ့တယ်နော်နောက်ဟိုတယောက်လည်းမလာသေးဘူးနော်အဲ့တယောက်လည်းဟို CV နဲ့မေးပါအောင်နော်နှစ်သုံးနှစ်ပေါက်သွားပါပြီအဲ့တော့ဒီနေ့ကန်လူရှင်9ဦးပေါ်ထွက်သွားပါပြီရောနော်ကန်လူရှင်9ဦးပေါ်ထွက်သွားပါတယ်နော်အဲ့တော့ဘေးကုန်းလေးတွေကိုမေးသမျှစိတ်ရှိလက်ရှိနဲ့နော်တံမိုးထားပြီးတော့ဘာမှမဟုတ်ပေမဲ့လည်းနော်တံမိုးထားပြီးတော့အပျော်စရာလေးကိုမှတံမိုးထားပြီးတော့မှစိတ်ရှိလက်ရှိဖြည့်ပေးတဲ့တူဦးတယောက်ချင်းစီကိုကျေးဇူးပြုပဲတင်ရှိပါတယ်ကိုယ့်ရဲ့အသက်ကြီးလူများလည်းကာရဝတရားနေဝရတရားရှေ့ထားပြီးတော့သတင်းကြော့အခါသမ ्या မှာဦးနဲ့ဒီနေရာနေပြီးတော့ကြောက်ပါတယ်နော်စိတ်ကြပါကြီးခွေးချမ်းသာခြင်းနဲ့ပြည့်စုံကြပါစေသတင်းကြော့အခါသမ ्या မှာလည်းပျော်ရွှင်ကြပါစေမိသားစုတွေစုံစုံလင်လင်နဲ့နော်မရေနှစ်တွေလိုပဲပျော်ရွှင်စရာအခြေလေးတွေပြန်လည်ပြီးတော့မှရရှိခံစားနိုင်ကြပါစေကပ်ဘေးဆိုယောဂမျိုးမျိုးမှလည်းထာဝရကင်းရှင်းကြပါစေလို့ကိုယ့်ရဲ့အသက်ကြီးတဲ့လူများအားလုံးဒီနေရာနေကြောက်ပါတယ်နော်အဲ့ဒီကြောင့်အားလုံးပျော်ရွှင်ကြပါစေနောက်ပြီးတော့မှဒီနေ့ဦးနိုင် live လေးရတော့ဒီဗမာမာလေးစားတော့ကောင်ကနေပြီးတော့မှထုတ်လုပ်တဲ့ ready made မြန်မာအစားအစာများပဲဖြစ်ပါတယ်အကျော်လောအထူထောင်းတွေဖြစ်ပါတယ်အဲ့ဒါတွေကတော့ဦးနိုင်စောပြောခဲ့သလိုပါပဲသူရှိမှလောက်တာကတော့တန်တန်ရှင်းရှင်းနဲ့ဝယ်တာနော်ရည်စေးတာနော်အစာဒီကြက်ဥကျော်ဆိုတော့စဉ်းစားကြည့်ကြက်ဥဆိုတဲ့အရာတွေတော့နမ်းပါတယ်နော်ကြက်ဥလို့ပါလို့ဆိုတော့အဲ့ဒါကိုသူစိတ်ရှိလိုက်ရည်စေးကြောပြမှတာအောင်တကယ်နန္ဒကာစီလို့နော်မှုေးလာအောင်ဆိုပြီးတော့သူလောက်ရဝါသနာပါပါတယ်အော်ဂျူလီယာမောကမလက်ပြင်လာမယ်โอเคညီမလေးစောင့်နေပါမယ်နော်အဲ့တော့လိပ်စာပေးနေပေါက်တဲ့အတွဲလေးပါထည့်ပေးပါညီမလေးတို့ပေါက်တဲ့လူတွေနော်ဟိုလိပ်စာလေးပေးနေပေါက်တဲ့အတွဲလေးပါထည့်ပြောတော့ဦးနဲ့ပြန်ရှာနေရမှာဆိုလို့ကိုပေါက်တဲ့အတွဲမှာကိုဘာရလိုက်မယ်ဆိုတော့နည်းနည်းမှတ်မိမှာဖြစ်ပါတယ်အဲ့ဒါလေးကိုထည့်ရေးပြီးတော့ဦးနဲ့ဒီမှာကျွတ်နေတယ်တော့ထုတ်ထားတယ်နော်ဒါပေမဲ့နာမည်ကဘယ်သူဟာမှမဦးနဲ့မသိလိုက်တော့ဘူးနော်အဲ့တော့ကိုပေါက်တဲ့အတွဲလေးကိုထည့်ပြောပေးပါနော်အဲ့တော့ဖုန်းခေါ်လို့ရမယ်ဖုန်းရဲ့လိပ်စာရဲ့နော်အစီအမံလာပို့ပေးပါမက်ဆူကဦးနိုင်ချောနေတာဦးနိုင်ဟုတ်ကဲ့ဦးနိုင်ရဲ့ဒါကတော့အားနေချက်ဒီပေါ့လာကစားပါတကယ်ပြောတာပါတော့ပါအောင်ကြီးလေးအဲ့တော့ဗမာမာလေးကိုရောင်းပါတော့နော်ဒီအကျော်လော်တွေအရင်စားချင်နေပါပြီဆိုတော့အရင်တစ်ခါတည်းကဦးနိုင်ဗီဒီယိုလေးတင်လိုက်တယ်ကွာနော်ဒီ channel ကြီးထဲမှာအပြည့်စုံထည့်ထားတယ်နော်ဒီ package ပေါ့သူ့ရဲ့ package လုံးဝအကျော်အလော်အတောင်းတွေဒီဗီဒီယိုကြောင့်မှသုံးလို့ရတဲ့ပစ္စည်းတွေအစားသူ့ရဲ့ package 18 chain တွေပေါ့အဲ့ chain ကိုလိုချင်တဲ့လူများအတွက်လည်း okay ပြီအဲ့တဲ့သေးတဲ့လူများကို budget ပေါ်မူတည်ပြီးတော့အဲ့တဲ့သေးတဲ့လူများအကုန်လုံးCV ကနေပြီးတော့ဗမာမာလေးရဲ့ဒီဒီ live ရဲ့အပေါ်မှာတင်ထားတဲ့ဗမာလေး page ကိုသွားပြီးရတယ်တခါတည်းမေးပါနော်ကိုလိုချင်တာလေးကိုကတော့မဲ့သူကဘာမစားဘူးလေခြေလေးချောင်းမစားဘူးလားနော်နောက်ကအဆက်မစားဘူးလားအချိုပဲလိုချင်တာလားနော်အဲ့ဒါတွေအကုန်ပြောပါနော်အကုန်ပြောပြီးတော့ဗမာမာလေးကတော့ဒီဆက်တဲ့နေရာမှာတော့သူ့သွားပြီးသူကရှင်းလို့မရဘူးမြို့သည့်အရန်သူတုံးတယ်သူကိုယ်လည်းစားတယ်အဆက်နော်အဲ့တော့ကိုကပြောကိုလိုချင်တာကိုပါလို့ရပါတယ်ဆိုတဲ့အကြောင်းဒီနေ့ကနေထပ်ပြီးတော့မှသတင်းကောင်းပါချင်ပါတယ်နော်အဲ့တော့
ထုတ်ပိုးမှုပုံစံရောနောက်ဒီကိုသွားပြီးတော့ correct ခါမှလည်းမြန်တပန်းလာအောင်နော်ချစ်စရာကောင်းအောင်ဗမာရဲ့ဒီ ready made ပစ္စည်းလေးတွေကိုတက်ခက်လေးနဲ့ဘယ်လိုမျိုးထုတ်ပိုးမှုလေးတွေဒါစိတ်ဝင်စားစရာရှိပါတယ်နော်ဒါသူလုပ်ပေးလိမ့်မယ်ပြီးလို့ရှိရင်အထက်မှာပါတဲ့အမေတစ်မျိုးချင်းစီရလဲပါဝနာချင်းလည်းမတူဘူးအရသာချင်းလည်းမတူဘူးထည့်ထားတာချင်းလည်းမတူဘူးသုံးတဲ့အိုးလည်းမတူဘူးသုံးတဲ့ဇွန်သုံးတဲ့ခွက်မြည်တဲ့ဇွန်မြည်တဲ့အားတွေအားလုံးဘာမှမတူပါဘူးအဲ့တော့စိတ်ချလက်ချနဲ့စိတ်တက်နဲ့စားသုံးနိုင်ပါတယ်ဆိုတဲ့အကြောင်းဒီနေ့ကနေသတင်းကောင်းပါပါတယ်အဲ့တော့အားပေးနေကြတဲ့အစားလိုက်မှာရှိတဲ့ပရိသတ်တွေကိုအားလုံးကျေးဇူးတင်ပါတယ်ဥနိုင်အားလုံးပြီးလို့ရှိရင်နှုတ်ဆက်တဲ့စကားလေးကိုပြန်ပြီးတော့မှအားလုံးဖတ်ပြီးပြောပြပါမယ်နော်အားလုံးကကြည့်တော့ကြည့်နေတယ်ဒါပေမဲ့လည်းဘာအောင်နှုတ်ဆက်သွားမှမသိဘူးเนาะအဲ့တော့ဗာလဲဥနိုင်ဒီအစားလိုက်မှာအစားတောက်မြောင်စားပြတဲ့လူဖြစ်ပါတယ်အစားတောက်မြောင်ကောင်းတို့ရာလေးစားပြတယ်မစားဘူးသေးတယ်မသိဘူးတဲ့အစားလေးတွေရှိမယ်ဆိုလို့ရှိရင်သိတဲ့လူတွေရှိတယ်လို့မသိတဲ့လူတွေများလည်း sharing လုပ်ပြီးတော့စားပြနေခြင်းဖြစ်ပါတယ်ချက်ပြနေခြင်းဖြစ်ပါတယ်ကိုတက်တလောက်မှတ်တလောက်လက်လန်းမိတလောက်ကိုစားပြခြင်းဖြစ်ပါတယ်เนาะအဲ့တော့စားပြတဲ့အခါတိုင်းမှာနောက်ဆုံးမိပြောတဲ့စကားလေးကတော့အစာစားတိုင်းအာဟာရတဲ့ပြေဝပြီးတော့ဘေးအန္တရာယ်ကင်းရှင်းတဲ့အစားအသောက်များကိုရွေးချယ်စားသောက်နိုင်ပါစေလို့ဦးနဲ့အမြဲတမ်းဆုတောင်းမြတ်တာပို့တာပေးပါတယ်เนาะအဲ့ဒါလေးပဲဖြစ်ပါတယ်เนาะအဲ့ဒါလေးဆိုတော့ဖြည့်သွားတဲ့လူတွေကျေးဇူးများတင်ပါတယ်เนาะဒါပေမဲ့အဲ့ဒါတော့အနည်းဆက်ဆုံးဒါပြည့်စုံဖြည့်သွားပါကျွန်တဲ့လူတွေဆိုတော့ဒါလွဲတယ်ပေါ့เนาะအဲ့တော့စီယူဘိုင်ဘိုင်တွေလည်းပါတယ်စီယူဘိုင်ဘိုင်ကတော့လူတွေအဲ့ဒီနှုတ်ဆက်မှာပဲလေเนาะအဲ့တော့အားလုံးကျေးဇူးများတင်ပါတယ်ပေးလိုက်တယ်မယ်เนาะအဲ့တော့ပြန်ပြောမယ်เนาะအစားစားတိုင်းအာဟာရတဲ့ပြေဝပြီးတော့ဘေးအန္တရာယ်ကင်းရှင်းတဲ့အစားအသောက်များကိုရွေးချယ်စားသောက်နိုင်ပါစေ See you bye bye